ဘဝတွေးကြုံတွေကြုံရတဲ့အချိန်မှာဖြစ်ချင်တာတွေဖြစ်လာတာတရှိသလိုမဖြစ်ချင်တာတွေလည်းဖြစ်တတ်တယ်ကိုနဲ့အတူလက်တွဲနေတဲ့သူတွေဟာအတူတူပေါင်းသင်းနေပေမဲ့လို့မိတ်ဆွေမဖြစ်တာတွေကိုလည်းတွေ့ရလိမ့်မယ်မိတ်ဆွေလို့သမုတ်ထားပေမဲ့မိတ်ဆွေမမြည်တာတွေဆွေမျိုးလို့သမုတ်ထားပေမဲ့ဆွေမျိုးမမြည်တာတွေနောက်လိုက်လို့သမုတ်ထားပေမဲ့နောက်လိုက်မဟုတ်တာတွေဆိုပြီးလောကတဘာဝဟာအင်မတန်ကြောက်เสียကောင်းအောင်လှည့်စားထားတတ်တယ်အဲ့ဒီလှည့်စားထားတဲ့လောကအလယ်မှာရှင်သန်ဖို့ဆိုတာခက်ခဲကြလိမ့်မယ်မိတ်ဆွေရောင်ဆောင်ထားပေမဲ့မိတ်ဆွေမဟုတ်တဲ့သူတွေကြားထဲမှာပဲအသက်ရှင်ရက်တည်မှုရအောင်ကြိုးစားနေတော့ပင်ပန်းနေနောက်လိုက်မပီးသားတဲ့နောက်လိုက်တွေနဲ့နေရတဲ့အခါမှာလည်းအရှိကနေစူးစမ်းနေရတဲ့ခေါင်းဆောင်ပင်ပန်းနေအဲဒီလိုမျိုးဘဝဟာလူမှန်နေရာမှန်တွေမရှိကြတဲ့အတွက်ကြောင့်အပင်ပန်းနေမှန်းနဲ့ပင်ပန်းကြဒီအခါမှာစိတ်တက်ကြကြတာပေါ့အဲဒီစိတ်တက်ကြမှုကိုကြောဖြတ်နိုင်တာတစ်ခုကတော့ကိုယ့်ရဲ့စိတ်နေသဘောထားတစ်ခုပဲရှိတယ်လူတွေကိုစိတ်ကုံလာမယ်လောကကြီးကိုစိတ်ကုံလာမယ်ဒါတွေဖြစ်တတ်တယ်ဘာမှဆက်မလုပ်ချင်တော့တဲ့သဘောမျိုးတွေထိရောက်သွားတတ်တယ်ရောက်သွားရင်ကိုယ့်ဘာသာကိုယ်ပဲစဉ်းစားရမယ်အဲ့ဒီလိုစိတ်တက်ကြလိုက်ရင်ဘယ်သူဆွဲထူမလဲဘယ်သူမှဆွဲမထူဘူးစိတ်တက်ကြတဲ့သူကိုဘယ်သူမှလည်းအကူအညီမပေးခြင်းဘူးဘာကြောင့်လဲဆိုတော့သူ့မှာမျောလင်းเสียဘာမှမရှိလို့ပဲအနိုင်ဆုံးစိတ်နေစိတ်ထားတော့မှမျောလင်းလို့မရဘူးဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ထားတော့မရှိတဲ့သူတယောက်ကိုပြင်ပသူတယောက်ကဘယ်ယုံကြည်ပါမလဲမယုံကြည်ရင်ကူညီဖို့ဆိုတာလည်းမဖြစ်နိုင်ဘူးအားပေးမယ်ဆိုတာလည်းဖြစ်မလာတော့ဘူးဒါကြောင့်ကိုကိုကိုအမြဲတမ်းယုံကြည်မှုရှိတဲ့သူတယောက်အနေမျိုးနဲ့ရက်တည်ရှင်သန်နေနိုင်ဖို့ကြိုးစားရမယ်ဘာမှမရှိရင်လေဖြစ်နေတဲ့အနေအထားမျိုးအဆင်ပြေနေတဲ့အနေအထားမျိုးနဲ့ဘေးလူမြင်လိုက်ရင်ကိုယ့်အပေါ်မှာယုံကြည်မှုတန်းပြီးဖြစ်သွားစေမဲ့အမူအရာမျိုးရှိနေရမှာဒီအမူအရာမျိုးရှိဖို့အတွက်ကိုယ်ကိုယ်တိုင်ကလည်းကိုယ့်ကိုယ်ကိုယုံကြည်မှုရှိတယ်ဆိုတာကိုသိကြရမယ်အဲ့လိုသိကြတော့မှသာလျင်အဆင်မပြေသောမဖြောင့်မတ်သောလောကကြီးရဲ့အလယ်မှာအဆင်ပြေစွာရှင်သန်နိုင်လိမ့်မယ်။ဘာနဲ့တဲ့စိတ်ထားလောကကိုအမှန်တိုင်းမြင်တတ်တဲ့ဉာဏ်ဒီလိုသဘောတရားတွေနဲ့ရှင်သန်အောင်ကြိုးစားရတယ်။မိတ်ဆွေတို့တွေကြားထဲမှာလည်းဟန်ချက်ညင်ညင်လျှောက်လန်းနိုင်အောင်ကြိုးစားတတ်ရမယ်။ဆွေမျိုးမမြည်တဲ့လူတွေကြားထဲမှာလည်းပဲရှင်လဲလျှောက်တာပြားလဲဆွဲတာအနေထားမျိုးဖြင့်ဘယ်သူဘယ်သူမှမထိခိုက်အောင်နေတတ်ရတယ်။လုံးပေါ်ကံပဲတွေကြားထဲမှာလဲကိုယ့်ရဲ့ရှင်သန်မှုပျက်စီးမသွားအောင်ချိုးသင်းတဲ့နေရာချိုးမဟာသင်းတဲ့နေရာမဟာတင်းသင်းတဲ့နေရာတင်းရောသင်းတဲ့နေရာရောရင်းဖြင့်ကြောဖြတ်ကြရတာပဲထိုင်ငင်းနေလို့လဲဘာမှမထူဘူးထိုင်ပြီးစိတ်တက်ကြနေလို့လဲဘာမှမထူဘူးညီးလို့လဲလောကကြီးကပြောင်းလဲမသွားဘူးစိတ်တက်ကြနေလို့လဲလောကကြီးကပြောင်းလဲမသွားဘူးသူတို့မပြောင်းလဲရင်ကိုယ်ဘာသာကိုပြောင်းလဲဖို့ပဲလိုအပ်တယ်။လောကကတော့ဖောက်ပြန်မြဲဖောက်ပြန်ပြမှာပဲ။ကိုယ်သာလျှင်ကိုရှောက်မဲ့လမ်းကိုတည့်တည့်ကြည့်နေဖို့လိုအပ်တယ်။ကိုရောက်ချင်တဲ့နေရာကိုရောက်အောင်သွားနေဖို့ပဲလိုအပ်တယ်။လမ်းခရီးမှာပြောခဲ့ပြတဲ့အတိုင်းပြော့တဲ့ရင်ပြော့မာတဲ့ရင်မာလျှော့တဲ့ရင်လျှော့တင်းတဲ့ရင်တင်းရှင်သန်နိုင်ဖို့အတွက်ဒီလိုပဲစူးစမ်းကြရတာပဲ။ဒါကြောင့်မလို့အဲ့ဒီရှုပ်ထွေးနေတော့စိတ်တက်ကြစရာကောင်းတော့အနေထားတွေကနေယုံထွက်ခြင်းတယ်ဆိုရင်ကိုကိုကိုသာအမြင်မေးလိုက်ပါအရှုံးပြေတော့မှလားသူများတွေကိုကိုနှိမ်ကြည့်တာခံနိုင်လို့လားဘဝတစ်ချောင်းလုံးပဲဒီအတိုင်းပဲအဆင်မပြေနဲ့ရှင်သန်သွားရမယ်ဘဝကိုလိုချင်လို့လားဘယ်တော့မှလူအထင်ကြီးမခံရတဲ့ဘဝမျိုးနဲ့ပဲအဆုံးသတ်အမှားကိုနေနိုင်လို့လားမေးပလိုက်ပါအဲ့လိုမေးရင်အဖြေတွေပြန်ထွက်လာတယ်
စိတ်တက်ကြသွားတိုင်းအဲ့ဒီတိုင်းမေးလိုက်ပါတကယ်ရှုံးပြတော့မှာလားအရှုံးပြလိုက်လို့ရှင်ရင်အချိန်တွေကပြောင်းလဲသွားလားကို့အတွက်ကို့ဘဝကိုကိုလိုချင်တဲ့ဘန်းတိုင်းရောက်အောင်ဆက်ဆောင်နိုင်မှာမလို့လားလူတွေကိုကြောက်ရွံ့ခြင်းလူတွေကြားထဲမှာဆက်ပြီးတော့မနေခြင်းတော်ခြင်းဆိုတဲ့အရာတွေဟာပြန်သောအရာတွေကိုပါဆွဲယူသွားတတ်တယ်ဒါကြောင့်ရှုပ်ထွေးသောလောကကြားထဲမှာပဲရှုပ်ထွေးတဲ့သူတွေရဲ့သဘောတဘာဝကိုကြည်ပြီးအချိန်နဲ့အချိန်ကာလကိုဒီနေရာတွေကိုသဘောပေါက်အောင်ကြည်ပြီးတော့ကိုယ့်ကိုယ်ကိုပြောင်းလဲယူနိုင်အောင်စူးစမ်းသွားရင်နဲ့ဆက်ရှောက်နိုင်ဖို့စူးစမ်းရမှာပဲဘလောက်ရှုပ်ရှုပ်ကိုလန်းကိုရောက်အောင်ရှောက်ရမှာပဲဘလောက်ပဲဖောက်ပြန်ဖောက်ပြန်ကိုလန်းကိုကိုရောက်အောင်သွားရမှာပဲဒါကြောင့်တို့ရခကြီးပေါက်ပါစေလို့ဆုတောင်းပေးပါတယ်ဘယ်တော့မှစိတ်တမကြပါနဲ့အားလုံးအေးချမ်းကြပါစေ